ဆွဲကြတဲ့ကျွန်တော်ရဲ့မြန်မာသစ် YG semi final ကိုတော့တက်လန်းသွားနိုင်ခဲ့ပြီပဲဖြစ်ပါတယ်ခင်ဗျာကြည့်မယ်ပေါ့နော်ဒီမှာမှာရင် open flick ဒုံလုံးကင်း Valerie Wardra နော်မဖန်နီကေကသလုံးနဲ့ဝင်ဖြတ်ဖို့ကြိုးစားမှရင်းပြတ်သွားသလိုဒါမှမဟုတ်PPP ဝတ်ထိုင်ရမယ်လို့က1 for 2 train နော် double key ဟန် movement တိုင်းညဆောင်ရဲမြင့်နေပြီညီကို401အော်ဟောင်းဖန်နီကင်ပြနေပြီသားတို့နော်ကျွန်တော်ခဝါလေးမကင်ရတဲ့ဖန်နီကိုကင်ပြနေဟိုဘက်ကမင်း quite လီဘာဖြစ်လို့ဖြစ်သွားမှမသိလိုက်ဗျမ်းဆိုဆွဲထဲလိုက်တာဗလားအော်ဟောင်းရင်းကမင်းအဲ့လိုပေမလုံတော့တန်းဆွဲတာဒါရိုးရိုးလုံးမနေဘူးမင်းရော့မှာကေပဲနှချောင်းနဲ့တန်းရှော့ဖန်နီကေပဲယူလေရှိုးလိုက်အောင်နော်ဥသာလေးနဲ့ကျွန်တော်ပတ်ဟိုအမ်ဘလန်သူ့ဟိုဥသာမီးလောင်တာလေးနဲ့နော်ဘက်ကပဒန်းလေးကောင်မထက်ရလိုက်တာရှယ်တန်ပဲသားကြီးမလီစာပြောမယ်ဆိုဘလို့နော်သူတို့လိန်ကတော့မတာဘူးဆိုပေမဲ့မနေဘူးနော်အေးစိထိန်လို့ရတယ်မလီစာကတော့ဟဲရီလည်းပဲဖွားအောင်နော်နည်းနည်းတော့တတိထားရမယ်ဆိုတော့ကျွန်တော်ပြောခဲ့သလိုပဲနည်းနည်းတော့တတိထားနေရပြီအလိန်ဒီပိုင်းမြန်ဆန်ရှင်းပြီးအိမ်ပြန်တိုင်ဟုတ်တယ်မန်နေမလဲနော်ပီတီလုံးမနေဘူးမတိုင်အဲ့ကောင် sorry I am feel လေးတောင်းမှန်နေရပြီလား sorry I am feel လေးကို I am offense ဆွဲပြီးတန်းဖြတ်တာယူရိုတာတန်းတော့ကတ်တရုတ်တွေပါပိုင်းပြီးတော့ပဲခိုင်စီရဲ့ magic တန်းပြီးတယ်အဆုံးသတ်ထားသေးတယ်ဂျုံလုံးက frost shot တန်းတော့စတန်းနေမထက်ဘူးရောက်ဗဒန်းတန်းဖြတ်တာ fanny k ပဲဆွဲကတ်တရုတ်ပါပိုင်းတန်းဖြတ်တာကူရာဘာမှမလုပ်နိုင်ဘူးညီကိုတို့ဟီရိုကင်းနှကောင်ဗျာ instant ကြီးတန်းသေးသွားတာမင်း fanny အိုက်တန်းရမ်းတွန်းနေတာဗလားသိလား fighter ရမ်းတွန်းနေတာသားကြီးအဲ့သူတို့ကဒီဘောတခါလေးတန်းစီသွားတာဟင်းဦးတယ်ဆိုရဲကောင်မင်းဘယ်နာတက်တော့လို့ထွားသွားမှမသိဘူးအဲ့ Harry တွေကို damage နဲ့ဖြတ်တဲ့ပိုင်းနဲ့တားသဘောကျဖို့ကောင်းတာ retreat လေးပေါက်မယ်နော်တိုက်တီးကြကြလေးပဲဘေးနာနေပြီးတော့ retreat လေးတီးကြကြပေါက်မယ်မလီစာဒဲပြစ်တာရပြီ okay အဲ့လိုပြနေရပါအဲ့လိုဖြစ်ကမှာ movement နဲ့မှန်နေညီကို movement နဲ့ထိန်းတာဒါကြီးတို့အဲ့ဗရန်မဆိုချင်ကြပါလေအဲဆရာမဖန်နီကိုကြည့်ပြီးတော့ဟန်ရောက်ထွက်သွားသေးတယ် PPP ကဘာမှမလုပ်တတ်ဘူးရောက်ရေးမွတ်စတာကေတော်သေးတာဟိုချက်ပေးလိုက်နေပဲဟန်ဝေါ်ထဲမှာညီသွားတော့စိတ်ပူသွားတာမလဲဟုတ်တယ်လို့ဒီကောင်နေဖန်နီကိုတခါလေးအပြက်နော်ဖလစ်ကာနဲ့ပြေးဖြတ်တာဘက်ကဘလက်ရီအက်ဒီတွေခိုးပြီးပြန်သုံးလဲနော်အကျုံးတော့မဝင်ငယ်နဲ့ပဲကျွန်တော်ဘက်ကတ်တွေကတော့ပိုကောင်းနေတယ်ဟိုတိုင်းရင်းကောင်းလေးဖြတ်ယူရမယ်ဖန်နီကေပဲဆွဲလဲကတ်တော့ကွိုင်လီဘလာရီဝါကြကြမှာတော့တေဆုံးသွားတယ် Ruby I over ချဆွဲပြီးတော့စောက်ပါဖြတ်ထားရနေပဲဟီရိုကင်းနှကောင်အရန်ပြက်လာပြီဓာတ်ရပြက်ပြီးတစ်ဖက်တင်းကတော့မြန်မာတင်းလဲမေဂါတူကြီးနော်မလီစာလည်းရှယ်ပြစ်နေပြီဘရိုမလီစာလည်းရှယ်ပြစ်နေပြီနော်မင်း12မိနစ်တိုင်မင်းနဲ့တော်တော်ပြစ်နိုင်နေပြီငါတို့လိုကြတယ်ထပ်မလားဖမ်းမလားတက်မလားဖိအောင်မလား18စက္ကန့်အောင်ရသေးတယ်3ယောက်5ယောက်တက်မှာဖိတာအဲ့ဒါဖိတာနင်းတာလဲလေဘင်းကိုနင်းတာညီတို့မှာဖိုင်နီကေပဲကတ်တရိုပါပိုင်းဆိုလိုပါကပ်ဆိုလိုပါမေပို့လို့ရလင်းနဲ့ကလုတ်တွေအကုန်ရှောင်းနေရပြီညီတို့ဟဲရီကမေဂါရမယ်မေဂါတလန်တော့ဝက်ကျဲမလား